ရမယ်ရလိုရမယ်ရဆိုပြီးသင်္ကန်းစာတွေကိုမောကြီးပန်းကြီးကြက်မှတ်ရေးတဲ့ဖတ်တဲ့လောက်တော့လဲပညာသင်လို့လေလိုရမယ်ရဆိုပြီးဒီနေ့ထမင်းနဲ့နဲ့စာသတင်းစာသဆောင်တော့ပုံမှန်ဖတ်ဖြစ်တယ်လိုရမယ်ရဆိုပြီးရေဒီယိုနားထောင်ရုပ်ရှင်တွေကြည့်စာအုပ်တွေမထီတထီဖတ်ဘူးလေလိုရမယ်ရဆိုပြီးအားစေစားအေးဝဝအိတ်စေးလေးလည်းဖြတ်ဘူးလေလိုရမယ်ရဆိုပြီးပေါင်လန်လှလှနဲ့ဒုက္ခတွေစနစ်တကျစိတ်ကူးယဉ်မူတယ်လိုရမယ်ရဆိုပြီးညနေခင်းကန်းကြီးတလျှောက်လမ်းသလားမာယာကော့စတီအားကျလို့တော့မဟုတ်ကိုယ်တိုင်ကမြေကမ်းသားမှာနေလို့နိုင်နေတဲ့စကားပြောမူတယ်လိုရမယ်ရပေါ့ပန်းမင်းနေရေလောင်းပုတ်နေတဲ့မြောင်းကိုဆယ်မိတယ်လိုရမယ်ရပေါ့အစော်ကားခံမှုတွေအတွက်လက်စားချေဖို့အားထုတ်မှုတွေလိုရမယ်ရပေါ့လွတ်လပ်ခွင့်အမှန်တရားနဲ့အနာဂတ်တွေကိုဖဲချက်တွေလိုစီကြည့်မိတယ်လိုရမယ်ရပေါ့အသက်ရှင်နေထိုင်ခြင်းတစ်ခဏဒုက္ခသစ္စာကိုနက်နက်နဲနဲစင်စင်မိတယ်လိုရမယ်ရတဲ့ဟုတ်ကဲ့ကျွန်တော်ဆိုတဲ့ငနေကလည်းမိမတယောက်နဲ့လောကအတွက်လိုရမယ်ရပဲမဟုတ်လားနေစဉ်ဘဝဆိုတာလေလိုရမယ်ရတွေနဲ့လေသာသာ